အခုသင်ကြားပေးမယ် CSS ရဲ့ flow property ဟာတော့ဒီlayout တွေဆွဲတဲ့နေရာမှာအင်မတန်သုံးဝင်နေပေါ့နော်တော့ပြီးခဲ့တဲ့အခန်းတွေတော့လည်းပြောခဲ့ပြီးသား CSS မှာတချို့ property တွေပေါ့နော် html element တွေကblock ဂုဏ်သတ္တိရှိတယ်နောက်တချို့ဟာတွေက inline ဂုဏ်သတ္တိရှိတယ် block ဂုဏ်သတ္တိရှိတယ်ဆိုတဲ့ကောင်တွေကသူ့ဘေးနားမှာဘယ် element မှာပုံမှန်ဆိုဝင်ခွင့်မပေးဘူးပေါ့နော်I row မှာသူတစ်ခုတည်းပဲရှိတယ်အဲ့ဒီသဘောတရားတဲ့ဟာတွေကို block လို့ခေါ်တယ်သူဝိနာမှာတက်ခါတခါရှိနေတဲ့ဟာတွေကိုတော့ inline လို့ခေါ်တယ်ပေါ့နော်သူဟာသူ inline ဂုဏ်သတ္တိရှိသည်ဖြစ်စေ block ဂုဏ်သတ္တိရှိသည်ဖြစ်စေဒါတွေကိုကိုလိုသူလိုနေရာချဖို့ဆိုရင်တို့ဘာ property ကိုသုံးရမလဲဆိုတော့ flow property ကိုသုံးမယ်ပေါ့နော်ဟိုမှာ flow left ဆိုရင် box is flow left other element flow right အဲ့ဒီကိုကြီးညာတဲ့ box ဒီဘယ်ဘက်မှာရှိမယ်တခြား element တွေက flow right ညာဘက်မှာရှိမယ် flow right ဆိုရင်ကိုယ့်ရဲ့ဘောက်ကညာဘက်မှာရှိမယ် other element တွေကဘယ်ဘက်မှာရှိမယ် flow none ဆိုရင် bow is not floated bow ဟာဒီဘယ်သူမှဖြစ်မပြီးတော့ဘူးပေါ့နော်အဲဒီမှာကြည့်ကြည့်လိုက်အောင်နော်ဒီမှာဆိုရင် flow right ဘောက်ကိုယ်တိုင်ညာဘက်ကိုရောက်သွားတယ်ဆိုတော့တခြား element တွေဘယ်ဘက်ကိုရောက်သွားတယ် flow left ဘောက်ကိုယ်တိုင်ဘယ်ဘက်မှာရောက်သွားတယ်ဖြစ်တဲ့တခြား element တွေညာဘက်ကိုရောက်သွားတယ် flow none ဆိုရင်သူ့ဘေးနားမှာဘာ element မှာအဝင်မခံတော့ဘူးဟုတ်ပြီနော်ကဲနမူနာလေးကြည့်ကြည့်အောင်နော်နမူနာလေးကတော့ကျွန်တော်တို့ server လေးနှစ်ပိုက်လောက်ထားတယ်ဒါတစ်ပိုက်ကတော့ပုံမှန်နောက်တစ်ပိုက်မှာပုံတစ်ပုံပါမယ်နောက်စာတွေပါမယ်ပေါ့နော်အဲ့အတွက်ကျွန်တော်တို့ကဒီပုံလေးကိုကျွန်တော်တို့ကစမ်းသပ်ချင်တာဖြစ်တဲ့အတွက် ing ဆိုပြီးတော့ဒီ ing element ကို CSS နဲ့လုပ်ထားတယ် flow ကို write ထားတယ်ပေါ့နော်โอเคအဲ့တော့run ကြည့်လိုက်ရင်ဘယ်လိုပုံစံလေးဖြစ်လာမလဲဆိုတော့ဒီပုံစံလေးဖြစ်လာဟုတ်နော်ဒီပုံလေးဒီ flow ဒီ right ညာဘက်ကိုထားတယ်အဲ့တော့ကိုကကဲဘယ်ဘက်မှာထားခြင်းလဲအဲ့ဒါ flow ကို flow right လို့မပြောတော့ဘူးเนาะ flow left လို့ပြောလိုက်မယ်ပြီးရင်သိမ်းလိုက်မယ် save လုပ်လိုက်မယ်ပြီးပြန် run ကြည့်လိုက်ဒီပုံလို့တရားစောင့်ကြည့် refresh လုပ်လိုက်ပြီးရောပုံလေးဒီပေါက်ဒီ flow left ဖြစ်တဲ့အတွက်သူကိုယ်တိုင်ပဲ left ဘယ်ဘက်ကိုရောက်လာတယ်ပေါ့နော်ကဲဒါကိုဘယ်ဘက်မှမထားဘူးဘယ်သူမှဖယ်မပေးဘူး flow မဖြစ်ဘူး flow ကိုနန်းထားလိုက်မယ်ဟေး save လုပ်လိုက်မယ်ဘယ်လို reset ဖြစ်လာမလဲသူ့ဘေးနားမှာဘာ element မှာအဝင်မခံတော့ဘူးဟုတ်ပြီနော်ကဲတော့ကျွန်တော်တို့က flow ကို right ပဲပြန်ထားပြီးတော့တင်လိုက်ရအောင်ဟုတ်ပြီနော်ပြင် save ပြန် run ကြည့်ဟုတ်ပြီနော်ဒီပုံစံလေးပြန်ဖြစ်လာโอเคအဲ့ဒါဆိုရင်တို့က flow ကြောင်းကိုသဘောပေါက်သွားပြီပေါ့နော်ဒါအင်မတန်မှရေးပါပါတယ်ဟိုမှာဒီ CSS မှာကိုလိုချင်တဲ့ပုံတွေစားတွေကိုရောသမမှွေဖို့အတွက်ကိုထားချင်တဲ့နေရာမှာရောက်လာဖို့အတွက်ဘောင်းမော်တယ်တွေကိုပေါ့နော်အဲ့ဒီအတွက်ဒီ flow ကိုကျင်းသိနေရပါမယ်โอเค